ကိုပဲနဲ့ပတ်သက်ပြီးတော့လက်ရှိကိုကိုကိုတိုင်းရှာဖွေတွေ့ရှိထားတဲ့သတင်းတွေဘုဒ္ဓရာတွေအရာပါလေးတွေများဒါပြည်သက်ကိုပြန်ပြီးတော့ဝင်မြင်နေတာရှိတယ်ဗျအခုဟာကလေနည်းနည်းလေးလူတွေရဲ့နည်းနည်းရဲတင်းမှုလို့ဆိုမလားဘယ်လိုခေါ်မလဲနည်းနည်းလေးဘလို့ပြောရမလဲမသိဘူးပေါ့အဲ့လိုနည်းနည်းမရဲတင်းစီခြင်းမူပေါ့နော်တချို့တွေကြတော့သွားလာတာအခုချိန်ထိတွေ့နေပါတယ်တချို့တွေဆိုသွားလာလောက်ကင်နေကြတဲ့ဟာမှာနည်းနည်းလေးစိုးရိမ်တာပေါ့နော်အရင်မရဲတင်းကြဖို့ပေါ့နော်ပြီးလို့ရှိရင်အရာဟိုမြင်နိုင်တဲ့လူရှိရနေထားလိုက်ပါတော့ကိုယ်ဓာတ်နဲ့လာခုံမလားဓာတ်နဲ့ထိုးမလားဟိုဒုံးနဲ့ရိုက်မဲ့လူတယောက်ကဟိုပတ်ဝန်းကျင်ကြည့်ရင်မြင်နေရရင်ကာခုခံကာကွယ်လို့ရသေးတယ်ဟိုပြန်ထမလားဘလို့လုံးမှာလဲပြေးမှာလားလွတ်အောင်ပြေးမှာလားဘာလုံးလို့ရသေးရဲ့ဒါပေမဲ့အခုဒါကြီးကမမြင်အောင်ဘယ်နေရာကိုင်လို့ဘလို့ဖြစ်နေမှန်းမသိဘူးတော့လိုက်ပါတော့ဟို14ရက် quarantine ဝင်ပြီးသွားလဲအယောဂါကပြန်ပေါ်ရင်ပေါ်တာမျိုးအားတစ်ခါဟို negative ဖြစ်ပြီးသွားလဲဟာဘာတွေလဲမသိဇရာတွေကရှုပ်နေတော့ဟိုအရန်ဟို view site စီချင်တာပေါ့နော်အဲ့တော့အဲတရင်တွေရောဘာတွေရောဆောင်းဝန်းဆောင်းဝန်းတွေကတော့အားလုံးလဲသိပြီးသားပါအဲ့တော့အဓိကကတော့ဟိုလူစုလူဝေးတဲ့လူတွေနဲ့များများဆက်ဆံတဲ့ဟာကိုအတတ်နိုင်ဆုံးရှောင်ပြီးတော့ကိုယ့်ကိုစိတ်ဖြစ်အောင်လုပ်ပါယုံကြည်ဟိုတအားကြီးကိုယ့်ကိုတအားကြီးအတင်မရဲပါနဲ့လို့အဲ့လိုမျိုးလေးပဲဖာကျင်တာပေါ့ဟုတ်အဲဌာနဆိုင်ရာအကြီးအကဲတွေရောဟိုကျမ်းမာရေးလောကကျမ်းမာရေးဝန်ထမ်းတွေအားလုံးကဟိုဘယ်လိုခေါ်မလဲကိုယ့်ရဲ့အသက်အဲကိုယ့်ရဲ့ခန္ဓာကိုယ်အသက်ကိုယ်ဘဝတွေပုံပြီးတော့ဒီပြည်သူတွေအတွက်ဟိုဘယ်လိုခေါ်မလဲလှုပ်ဆောင်နေကြတာမှဟိုမင်္ဂလာလည်းရှိပါတယ်အားလုံးလည်းအဲကျန်းမာချမ်းသာပြီးတော့ယောဂါကင်းပါစေလို့လည်းဆုတောင်းပါတယ်အဲနောက်တစ်ခုကဘာလဲဆိုတော့ဟိုတလောကသတင်းတွေကြားတော့ဗောလေ38လမ်းဈေးမှာပြဿနာကြီးတက်ကြတယ်ဘာညာကြည့်ရတော့ဟိုစိတ်ထဲမှာလည်းမကောင်းပေါ့မကောင်းတော့ဘာလဲဆိုတော့လက်လုံးလက်စားneed to wa ဖြတ်တန်းရမယ့်လူတွေအတွက်ကကြတော့ဒါကြီးကဒီလှုပ်လှုပ်နေတဲ့ရန်နေရာကြီးကရက်ပလိုက်လို့မရဘူးလေသူတို့တွေရဲ့စားဝတ်နေရေးအတွက်ကဒီအလုပ်တွေလုပ်နေရအောင်မယ်ဒါကြီးကပုံမှန်မဟုတ်တော့မှနည်းနည်းလေးတော့လေပတ်မှသူတို့လှုပ်အားကားနဲ့သူတို့စားဝတ်နေရေးကိစ္စအဆင်ပြေအောင်ဖြေရှင်းရမှာရှိတာပတ်ဆက်ချမ်းသာတဲ့လူတွေတင့်တင့်တဲ့လူတွေကကြတော့ဟိုတစ်နှစ်စာဖူဖူလုံးလုံးရှိမယ်တစ်လစာဖူဖူလုံးလုံးရှိမယ်တစ်ပတ်စာဖူဖူလုံးလုံးရှိကြမယ်ပေါ့နော်ဒီ need to wa ဖြတ်တန်းပြီးတော့ဟိုလက်လုံးလက်စားတွေကြတော့ကျွန်တော်တို့ဒီလိုမျိုးကြီးအခုအိမ်ထဲမှာနေပြီးတော့အလုပ်တွေအကုန်ရက်နေတာကအဆင်မပြေဘူးလေသူတို့အတွက်စားဝတ်နေအတွက်အဆင်ပြေအောင်လုပ်ကြရမှာဆိုတော့သူတို့တွေလည်းမဖြစ်မနေအလုပ်ထွက်လုပ်ကြရမယ်ဈေးထွက်ရောင်းကြရမယ်ဒါမှလည်းသူတို့ကပတ်ဆံရမှာအဲ့ခါကျတော့ဒီလိုပြဿနာတွေမဖြစ်အောင်ကျွန်တော်တနေ့ကအဲ့ယူရီးယားကဟိုဟာလေးဗီဒီယိုပါဘူးဓာတ်ပုံလေးတွေတွေ့လဲတယ်ဈေးရောင်းတာကိုဒီလက်စွလမ်းကြီးကြီးမှာသူတို့ line တွေဆွဲပြီးတော့ဟိုအကွက်ကလေးတွေနဲ့ဟိုတတ်တတ်မှတ်လေးလှုပ်ပြီးတော့ဈေးရောင်းခိုင်းတော့ဟိုပါသူတို့လည်းဈေးရောင်းရမယ်ဝယ်တဲ့လူတွေလည်းဘယ်လိုခေါ်မလဲဆိုတော့ဝယ်တဲ့လူတွေအတွက်လည်းအနေမဖြစ်တော့ဘူးပေါ့နော်ရောင်းတဲ့လူတွေအနေမဖြစ်ဘူးသူတို့လည်းဆောင်းနေရအဆင်ပြေမယ်ဟိုအခုကဟို master ယုံနဲ့ဟိုပြီးသွားမှာမဟုတ်ဘူး master ယုံနဲ့ဒီယောဂါမကူးလို့ဘယ်သူမှပြောလို့လူတွေကြည့်လိုက်တယ်အမက်စတွေတော့တတ်ထားကြတယ်ဒါပေမဲ့လူတွေသွားလာလောက်ကိုင်းဟိုဟာကိုင်းဒီဟာကိုင်းဟိုဟာတွေအထိဒီဟာတွေအထိလူတွေတိုးပြုတ်ဟာအဲ့ဒါကြီးဟာတမျိုးပေါ်လွဲတမျိုးကြီးလွဲနေရလေဒီဟာက master ယုံနဲ့မကူးတာမှာမဟုတ်တာ master တာကာကွယ်တဲ့တစ်ခုအနေနဲ့ပဲရှိပါလေတော့အဓိကဒီပစ္စည်းတွေကိုင်းတာလူတွေနဲ့ဆက်ဆံတာသွားလာလာတာထိတာတို့တာတွေကနေယောဂါကူးမှာဖြစ်တဲ့အတွက်ကြည့်လိုက်တော့လူတွေအကုန်လုံးကတော့ mask တွေတက်နေကြဒါပေမဲ့လူစုလူဝေးကြီးနဲ့အုံတိုးနေကြတာတခုကအရန်ကြောက်ဖို့ကောင်းတယ်အဲ့တော့အဲ့လိုမျိုးလေးတွေကိုလည်းအဲနိုင်ငံတော်အကြီးအကဲတွေစီပင်ဖို့လူကြီးတွေကနေပြီးတော့ရန်ကုန်ကပြောတဲ့ဟာလေးသူတို့တွေလည်းအလုပ်ဖြစ်မဲ့အဲနိုင်ငံအတွက်လည်းပြည်သူတွေအတွက်လည်းယောဂါမကူးမဲ့လမ်းကြောင်းမျိုးလေးတွေကိုဟိုသူများနိုင်ငံတွေမှာဘယ်လိုတွေလုပ်နေလဲဆိုတာလေးလည်းသူတို့လည်းတိကြမှာပါတွေးကြမှာပါအဲ့လိုမျိုးလေးတွေ live လုပ်နိုင်ရင်တော့နှုတ်နှစ်ဖက်အားလုံးအဆင်ပြေမှာပေါ့နော်ဟုတ်ကဲ့ပါခင်ဗျာအဲ့တော့အခုကိုပေါ့အိမ်မှာနေတဲ့ခါမှာတော့ဒါအရင်ကိုရှာတာခွေထားတာလေးစူဆောင်တာလေးနဲ့ပဲဟိုထိုင်သားနေတဲ့ကာလလို့ပြောလို့ရတာဒီပေါ့အဲ့လိုပဲပေါ့ဘူးလည်းအများကြီးတော့လည်းဟိုပေါ့ကိုကနဲ့ကိုအဲထိုင်စားအောင်ပေါ့အလုံးမရှိတာအကုန်လုံးကရက်နေကြတာဟုတ်ရက်နေကြတော့
ရနေကြတဲ့အချိန်မှာတော့မလုပ်ဝင်ကောင်းမလဲပေါ့အဲအဲ့တော့စီးပွားလဲရှာလို့ရမယ်အဲနီးရလဲမရှိဘူးလေအဲ့တော့ဘာလုပ်နေလဲဆိုတော့မရေးပြတ်တဲ့မရေးပြတ်တာအကြာပြတ်တဲ့ပကြီကားလေးတွေရေးပေါ့နောက်နည်းနည်းအချိန်ရလာရင်ရောင်းစားရင်ပတ်စံလေးပါလေးလည်းရပါပေါ့နော်ပြီးတော့ကိုပေါ့ဒီအနုပညာလုပ်တွေကိုတကယ်လို့ဒါဒီကိစ္စတွေအေးရမ်းသွားပြီဆိုရင်တန်လေအဲထူထောင်တဲ့အချိန်တွေမှာဘယ်လိုအခက်အခဲတွေဖြစ်လာနိုင်မယ်လို့ထင်လဲဘယ်လိုပြန်ဆပြောရမယ်ဆိုတာမျိုးဟိုကြိုတွေးထားမိတာမျိုးစိတ်ပူတာမျိုးရှိလားတကယ်တော့လေအလုပ်တွေပြန်လုပ်ကြရပြီဆိုရင်တောင်မှစိုးရင်စရာတော့ရှိရဗျအခုဒီယောဂရဘယ်လိုအမြင့်ပြတ်မလဲဆိုတာမသိနိုင်ဘူးလေမသိနိုင်တော့ကျွန်တော်တို့ကโอเคဟုတ်ပြီလောက်ဒေါင်းလုဒ်ထားတာတွေ home stay တွေကနေတော့ open ဖြစ်သွားပြီဆိုရင်လူတွေကအလုပ်လုပ်ကြရင်အဲ့ယောဂါကအိမ်ထဲမှာတော့နေကြတယ်ခုနက quarantine နေလဲဝင်ကြတယ်ဒါပေမဲ့ယောဂါဘိုးကသူကမြုံနေတတ်တာဆိုတော့အပြင်မှာလူတွေနဲ့ပြန်တွေ့တော့မှကိုကပေါ့ပေါ့ရော့ပြီးတော့ပြန်ကူးမှလည်းသိုးတယ်အဲ့တော့ဘလို့မှန်းအောင်တွေ့ကြုံတွေ့ရင်တော့မှတိတ်တွေးစရာလမ်းစားအသိမရှိဘူးဖြစ်ဟိုစီးပဲအမြင့်ပြတ်ပြောင်းပဲစီးမျိုးပဲမြ мян တွေ့ပါစေလို့ပဲဟိုမြ мян ပေါ်ပြီးတော့မြ мян ပြည်သူတွေရှိကိုကဘာသူကဘာသားတွေရှိမြ мян ရောက်ပါစေလို့ပဲဆူတောင်းရမလို့ဖြစ်နေတာဗောနော်ဟိုစစ်မဖြစ်ဘူးဗောအဲ့လိုမျိုးတော့ခံစားမိတယ်ဟုတ်ကဲ့ပါအခုတော့ပြီးတဲ့ရက်ပိုင်းကလည်းဒါကိုပေါ့ရဲ့ profile picture ကိုချိန်လိုက်လာလေးတွေ့ရဗောလေတော့ဒါစီးပုံလေးဗောဒီစီးပုံလေးဘာကြောင့်တင်ထားဖြစ်တာလဲပြောပြပေးပါဦးခင်ဗျအဲဒီစေးလေးကအခုနပြောတဲ့ဟိုဒီယောဂပြောင်းမဲ့စေးလေးရှာဖွေတွေ့ရှိတယ်ဆိုတော့တည်င်းလေးဖတ်လိုက်ရတယ်လေဖတ်လိုက်ရတော့ဒီဟာကိုကိုကပြောရတော့မြင်မြင်လူကျင်တာပေါ့နော်အားလုံးပေါ့ကိုတိုင်းလည်းလူကျင်တဲ့ကိုနိုင်ငံအတွက်ကမ္ဘာအတွက်လည်းလိုအပ်နေလူကျင်တဲ့အတွက်ဒီ profile picture လေးကိုကိုကဟိုချိန်လိုက်တာပေါ့ဟုတ်ကဲ့ပါအဲ့တော့အခုလက်ရှိရောဒီ covid ကာကွယ်ဒီလိုတခြားအခုကိုပေါ့ကြားခုနားပါရှိတာတဲ့ဘယ်အပိုင်းလေးဒီကိုဗစ်နဲ့ပတ်သက်ပြီးတော့ရှိနေလဲခင်ဗျာကိုနဲ့ပတ်သက်ပြီးတော့ထူးထူးတော့ဟိုပါပဲပေါ့အဲအခုအားလုံးကလည်းသိပြီးသားပါမင်းတမာရွက်ဒီရောမျိုးစုံပေါ့ရည်စရာတွေကတော့မျိုးစုံပေါ့အဓိကတော့အခုနပြောတဲ့လေချောင်းထဲမှာကြာကြာနေတာကိုဖြည့်ရှင်းတဲ့ဒီရင်နွေးနဲ့စားနဲ့ဒီဂါဂါလှုပ်တဲ့ဟာလေးကတော့လှုပ်ဖြစ်တယ်အဲအရာလေးကအလုပ်ဖြစ်တယ်ရေလည်းများများတောက်ဖြစ်တယ်နောက်ပြီးတော့ဒီဗီတာမင် C ပေါ့အဲနေလဲအိမ်မှာကလေးတွေကိုလည်းမျှတောင်းစားကျွေးတယ်ကိုကိုတိုင်းလည်းစားတယ်အဲပြီးတော့အဲ့လိုမျိုးပေါ့အလုံး Facebook ထဲမှာပါနေတဲ့ဟာတွေပဲလိုက်လိုက်လှုပ်ကြည့်နေရတာပေါ့နော်ဘာပျောက်မယ်မှန်းဟိုပျောက်တာတော့မဟုတ်ပေါ့ဘာဟိုကောင်းမယ်မှန်းကောင်းမယ်လို့ထင်တာတွေအကုန်လုံးလိုက်လုံနေတာပဲလူလဲစေးပေါင်းစုံနဲ့နီးပေါင်းစုံစုံနေပြီအားလုံးကခင်မလဲသွားလို့လာလို့လည်းမရဘူးဆိုတော့အိမ်မှာပဲအဲမိသားစုနဲ့အတူတူအိမ်မှာပဲနေပါတယ်နောက်ပြီးတော့အရေးတကြီးမဖြစ်မနေလိုအပ်တဲ့ကိစ္စတွေထွက်ဝယ်ဖို့တွေလောက်ကြာမှာပဲအဲလင်မယားနှစ်ယောက်သွားတယ်ပေါ့အဲကျွန်တဲ့ကလေးတွေနဲ့ဟိုရောက်ခမဆိုလဲအသက်80ကျော်တော့သူ့ကိုလည်းဂီယူဟိုအပြင်နဲ့လူကြီးတွေကိုနည်းနည်းဂီယူဆက်နောက်ပြီးတော့ကလေးတွေကိုလည်းယူဆိုင်တဲ့အနေနဲ့တော့သူတို့တော့ဘယ်မှမခေါ်ဘူးဘယ်မှလည်းဟိုမသွားဘူးနောက်ပြီးတော့ကိုတို့အပြင်ကနေမဖြစ်မနေအဲဝယ်ချမ်းပြီးတော့ပြန်လာလို့ရှိရင်လဲအဲ့ဒါအိမ်ရှိမှအကုန်လုံးကိုအဲ့လိုကိုမှပိုးသက်စေးဆောင်ထားတာပေါ့ပိုးသက်စေးဝယ်ရတာပုတ်သက်စေးနဲ့စပရေးဘူးနဲ့ဖြန်းတစ်ခုလုံးကိုဖြန်းပစ္စည်းတွေလည်းဖြန်းပြီးဆိုတော့မှပြီးရင်တခါလက်ကိုဟန်းကျဲဆိုပြီးဆိုမှအဲ့လိုထားတဲ့နေရာကိုသွားထားပြီးဆိုရင်အဲ့ပစ္စည်းအသီးရွက်တွေဆိုလဲရေစိမ်ထားရေစေးတခြားပြီးဆိုတော့မှအဲ့အဲ့လိုမျိုးပေါ့ကိုဝင်သွားရင်လည်းအိမ်ကကလေးတွေဘယ်သူနဲ့မှဘယ်နေရာမှမထီဘူးဘယ်သူနဲ့မှဘယ်ပစ္စည်းမှမကိုင်းဘူးပေါ့လေအဲ့လိုမျိုးလေးတွေနဲ့တော့ဒီမှာအဲ AC နေနေတယ်ပေါ့ဟုတ်ကဲ့ခင်ဗျာဟိုအခုဆိုရင်ဘယ်နည်းလောက်ရှိပြီလဲဗျာအိမ်မှာဒီလိုပုံစံမျိုးနေရတာအဲနေတာကိုကပြီးခဲ့ဟိုဘောဒကြံဘယ်ကမလဲ3လပိုင်းအဲဟိုလောက်ကလေးကကိုကခံကုန်းမှာရုပ်ရှင်သွားရိုက်တာအဲ3လပိုင်း20အကျော်လောက်ကလေးကအိမ်ပြန်လာတာလေ3လပိုင်း20အကျော်လောက်ကလေးကအိမ်ပြန်လာပြီးတော့အဲ20အကျော်လေးကနေတာအခုထိပေါ့
กูที่ส่วนยัดดาวมาทำมีรบบลูกาวเวลส์รอตั้งนานแต่เมียเป็นทรัลลูกยี่สิบเวรเตียยาวสี่อันนี้ภาษาเบียร์ยูโรเดย์ถ้าเราบอกว่าไอ้มันนี่เนี่ยเราบาร์คูเมียร์เป็นทรัลบิดาคุมยูดาซาซีปรินท์เทอร์เนียร์กูเนี่ยขนาดตัวบิดเดวานะไอ้หัวคลีว่าเลยตัวเราไซน์เอามาพูดมูตัวดูไอ้ยานี่ยัยเดย์กูทบบิดเดวากูว่าไอ้ยานี่กูยูปูเดียชีฮาร์ดตุชิโอปูเบอะลูตุชิเอพีซีตัวยูโรเชนเลยเบเนียมาไม่ทิ้วอยู่ไรเด้แต่นี่เอาไว้ทีเด้ทีบีอันเองจะลาบีเองอยากวิสวาเนี่ยสังเกตเนี่ยตอนนี้ดูสังเกตลักไก่เนี่ยโอ้คุณเล่นเนี่ยดิซิวไก่ยันลักไก่เนี่ยโอ้คุณน่ะพูดสิเนี่ยพี่แค่ไม่รู้สาวอยู่ลาเรศเลยสาวกูสังเกตเกลี่ยมันเนี่ยลาเรศโซลูชันเลยไอ้เนี่ยโอ้พูดสิเนี่ยพี่ไอ้สาวกูเลยเองเชื่อมาท่าพูดสิเนี่ยพี่แค่ไม่รู้มาไอ้เนี่ยโอ้ยังบอกโอ้ยยังโอ้ไม่รู้ทำไมตัวคู่พี่ตัวมาสู้ระมีด้าจูเรียเลยทุกที่เนาะกูด่าเลยบ่ตัวคู่ด้วยจีราบ่กูด่าเลยว่าตัวคู่ที่ยอกอะไรเนี่ยกูด่าเลยตัวคู่ขันร้ายยังพี่ยังสูบิจูด้วยจีเลยยี่เนี่ยมาปูปูหลังโลเลยไอ้ดอกยังกลีดีด้วยยังกิ้วใส่เด้นเอาไปด้วยพี่เองเลยกลีดีลงมาขอมตัวเอาไอ้ที่ขาเลยกลีดีอะขาเลยจะไอ้มันนี่อะไรพี่เองเนาะอารมณ์อ่ะพี่เองจีจีเนาะบาลูจ้าเลยส่วนอะลูกาเรโอคงตั้งใจจ่ายไอ้ยานี่แต่ถ้าขาไปพี่รอขาไปมองเนี่ยมองพี่รอป้าวันจีนมีสิสาจุยบ่ฮู้จีดีจีเช่าจีบ่จีบีขาไปมองมีเช่นนี้ถ้าขาเรเวนถ้าขาเรอะลูหามิวลี่รอเป็นทรัดเดอร์โอ้เบลมาโรบาราลาลามิวรอโอ้ไม่ลงเบลบ่โอเคขึ้นละกูบอกลูกมิวเนี่ยมองดีกว่าเนี่ยวันนี้เราลุยดีไปสิละดีปุ๊บจะดูได้ดูไปแล้วสิละขึ้นละมีอะไรก็มาแล้วดิ้นหุ่นตัวเขาก็เราดูดีบลูคอมเมตุยลูกสาวก็เรียนวิญญาณอะไรเราสีบาร์เลยดูนิยารีเนี่ยสีเลยกูว่าเราที่ที่จะจ่ายเราไม่ตีว่าเนาะหุ่นตัวเขาเราเอาดอลูเอกูวิลูจอลูเอาดอลูไรเดอร์ดูเซฟแค่นี้เลยสีเราไอ้จ้าวาบีแต่จะมาได้เงินน้องอ่ะตัวบีเราเราดูสาวตาหูด้วยอะไรบอกเขาเสดูมุ่งโนบาร์เราอะไรตัวบีบอตัวลูบอลูบีรอรออ่ะลูหามิวเลยทุกนี่อ่ะรอกูทุกทีดีพระไหดาเป็นนี่นี่อ่ะช่วยไล่เดือดรอจ้าเลยโอ้เบรีช่วยไล่จ้าเลยรอมดีกว่า